အားလုံးပဲမင်္ဂလာပါကျမတို့ရဲ့ဗောမြမာ ကိန်းတို့ဆိုတော့အကြောင်းလေးတင်ပေးပါအောင်လို့တောင်းဆိုထားတာပဲဖြစ်ပါတယ်အခုလိုမျိုးလူချင်းမီတို့နားဆင်လို့တဲ့အားကစားအကြောင်းအရာတွေရှိမယ်ဆိုရင်လည်းကျမတို့ ဘောလုံးဝဲတွေကိုအွန်လိုင်းကနေစမတ်ဖုန်းလေးရှိမှာနဲ့စတိုင်ကြကြလောင်းနေပါလားဒါကမှလုံးဝရှိသမျှဘောလုံးမျိုးစုံနဲ့ကာစီနိုပွဲတွေကိုတိုက်ရိုက်လိုက်ပစားခြင်းလို့စိတ်ချရတဲ့အခြေအနေကိုလိုက်ရှာနေပါလားညမထော်ဘယ်7နဲ့မိတ်ဆက်ပေးပါသည်ဆက်လေးနိုင်လုံးပိတ်ရမရှိစွန့်ကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းဝေထုတ်ဝန်ဆောင်မှုတွေကိုအကျင့်အကန့်အသတ်ရှိဆောင်ရွက်ပေးနေ
ဒီနှစ်ဘောလုံးရာသီမှာစပါတင်အတွက်တိုင်ပွဲဆုံးမှာ18ပွဲပါဝင်ကစားပေးထားပြီး14ကိုသွင်းယူပေးထားတာဖြစ်ပါတယ်အစပိုင်းနှစ်တည်းမှာစပါတင်မှာပွဲထွက်ခွင့်မရရှိခဲ့တဲ့ဟာရီကိန်းဟာတခြားဘောလုံးကလပ်တွေမှာလည်းအငှားစာချုပ်နဲ့တွားရောက်ကစားခဲ့ရပါတယ်2013ခုနှစ်မှာတော့ Leicester City အသင်းကနေပြီးတော့မှ Sporting ကိုပြန်လည်ရောက်ရှိလာခဲ့တဲ့ Harry Kane ဟာ 2014-2015 ဘောလုံးရာသီကနေစပြီးအသင်းရဲ့အထာရတိုက်စင်မှုကောင်တစ်ယောက်ဖြစ်လာခဲ့ပါတယ်။ဒီရာသီမှာလည်း Premier League ပွဲစဉ်17ပွဲအပြီးမှာ Twin Goal 8 Goal နဲ့ Goal ဖန်တီးမှု10ချိန်အထိပြုတ်လုထားတဲ့ Harry Kane ဟာလက်ရှိအချိန်မှာဆိုရင်တော့ Goal ဖန်တီးမှုအများဆုံးကစားသမားဖြစ်ရပ်တည်နေပါတယ်။ဒီရာသီမှာဟာရီကိန်းဟာနီးပြမော်ရင်ဟိုရဲ့နီးပြူရအယနောက်တန်းအထိဘောလုံးစီးယူရတဲ့တာဝန်ကိုပါရယူလာခဲ့ရပါတယ်။ဒါကြောင့်မလို့ဟာရီကိန်းဟာယခင်နှစ်တွေကထက်ဂိုးဖန်တီးမှုပုံပုံပြုတ်လုလာနိုင်ပြီးတော့စပါတင်ရဲ့တွင်းကအများစုဟာလေဟာရီကိန်းစီကနေပဲမြစ်ဖြားခံလာကြပါတယ်။ဒီရာသီမှာထူးရှည်ခြေစွမ်းနေပြသနေတဲ့တောင်ကိုရီးယားစတားဆွန်မင်ယောင်ကတော့2015ခုနှစ်မှာလီဗာပူးဆင်အသင်းကနေစပါအသင်းစီကိုယူရိုတန်း30နဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပါတယ်။ဆွန်မင်ယောင်ဟာဒီနှစ်ဘောလုံးရာသီရဲ့ပြိုင်ပွဲဆုံးမှာ18ပွဲတိတိပါဝင်ကစားပေးထားပြီး73ဂိုးသွင်းယူပေးထားပါတယ်။အထူးသဖြင့်တော့ဒီရာသီပရီးမီးယားလိပွဲစဉ်တွေမှာ17ပွဲပါဝင်ကစားပေးထားပြီး10ဂိုးအထိသွင်းယူပေးထားတဲ့ဆွန်မင်ယောင်ဟာဒုတိယသွင်းဂိုးအများဆုံးကစားသမားဖြစ်ရပ်တည်နေပါတယ်။ဆိုမယောင်ဟာဟာရီကိန်းစီကနေမြစ်ဖြားခံလာတဲ့တိုက်စစ်အဟုန်ကိုရာဂိုးရီအဖြစ်အကောင်းဆုံးအဆုံးသတ်ပေးနေသူတစ်ယောက်လည်းဖြစ်ပါတယ်။2015ခုနှစ်မှာဆိုမယောင်စပါအသင်းကိုရောက်ရှိလာခဲ့တဲ့အချိန်ကနေအစပြုခဲ့တဲ့ဆွန်နဲ့ကင်းရဲ့တိုက်စစ်အတွေ့အကြုံတော့လက်ရှိအချိန်မှာဆိုရင်9နှစ်သက်တမ်းရှိနေပြီဖြစ်ပါတယ်။ဒီ9နှစ်တာကာလအတွင်းမှာတူဦးပေါ်တူဦးနားလည်မှုတွေလည်းတစ်စိမ့်တစ်စိမ့်တိုးတက်လာခဲ့ကြပါတယ်။နှစ်ဦးစလုံးဟာတရားဒီမှာလည်းအတွေ့ဖက်မိမိနဲ့စော်ကစားပြနေကြပြီးတော့ဟာရီကိန်းရဲ့ပရီးမီးယားလိဂ်ဂိုးဖန်တီးမှု10ချိန်နဲ့က8ချိန်ဟာဆိုရင်တော့ဆွန်မယောင်အတွက်ပဲဖြစ်ခဲ့ပါတယ်။ဒါကြောင့်မို့လို့သူတို့နှစ်ဦးဟာတရားဒီပရီးမီးယားလိဂ်ရဲ့အကောင်းဆုံးနှစ်ယောက်တွဲတိုက်စစ်ဖြစ်သတ်မှတ်ခြင်းခံနေရတာပါ။ဒါအပြင်9နှစ်ကာလအတွင်းမှာလည်းသူတို့နှစ်ဦးတွဲလုံးကနေမှရရှိခဲ့တဲ့ပရီးမီးယားလိဂ်တွင်းကိုစုစုပေါင်းဟာပွဲစဉ်17ပွဲပြီးမှဆိုရင်တော့32ဂိုးထိရှိလာခဲ့ပါတယ်။ဒါကြောင့်မလို့ဆွန်နဲ့ဂိမ်းတိုက်စစ်အတွင်းဟာအရယ်ကိုနဲ့ဒေးဗစ်ဆေးဗာအတွဲကိုကြော်ဖြတ်ပြီးတော့မှပရီးမီးယားလိဂ်သမိုင်းတစ်လျှောက်မှာလည်းဒုတိယတွင်းကိုအများဆုံးတိုက်စစ်အတွဲဖြစ်လာခဲ့ပါတယ်။36ဂိုးနဲ့နံပါတ်1နေရာမှာရပ်တည်နေတဲ့နှစ်ယောက်တွဲတိုက်စစ်ကတော့ချက်စီတဲ့ရဲ့ကန်နီဝင်ကစားသမားကြီးရွေဖြစ်တဲ့ဒီဒီယာဒရော့ပါနဲ့ဖရက်လမ်ဘတ်တို့ပဲဖြစ်ပါတယ်။ဒီစံချိန်ကိုလိုက်ပြီးဖို့အတွက်9ဂိုးသာလိုတော့တဲ့ဆွန်နဲ့ဂိမ်းတိုက်စစ်အတွဲဟာဆိုရင်တော့ဒီယာဒီမွန်ကောင်းငယ်မှာပဲဒရော့ပါနဲ့လမ်ဘတ်အတွဲကိုကြော်ဖြတ်ပြီးပရီးမီးယားလိဂ်ရဲ့အကောင်းဆုံးနှစ်ယောက်တွဲတိုက်စစ်စံချိန်တင်နိုင်မှုအတွက်အလားအလာကောင်းတဲ့များစွာရှိနေပါတယ်။စပါအသင်းဟာလည်းလက်ရှိချိန်မှာဆိုရင်တော့လီဗာပူးအသင်းနဲ့ရမတ်တူဂိုးကွာခြားချက်အသာနဲ့အမတ်ပေးစရာရဲ့အဆစ်တဲ့နေရာမှာရပ်တည်နေပါတယ်။နီးပြမော်ရင်ဟိုယူဆောင်တဲ့စပါအသင်းဟာမကစားရသေးတဲ့လီဗာပူးအသင်းနဲ့ပွဲစဉ်ကလွှဲရင်တော့ကျန်တဲ့အသင်းကြီး၄သင်းနဲ့တွေ့ဆုံတဲ့အချိန်မှာရမတ်10မှတ်ထိစုဆောင်းထားနိုင်ခဲ့ပါတယ်။ဒါအပြင်ဒီယာတီပရီးမီးယားလိဂ်မှာနှစ်ယောက်ပေါင်းသွင်းကို18ဂိုးထိရရှိထားတဲ့အစွန်နဲ့ဂိမ်းတို့ဟာစမအသင်းသွင်းကိုရဲ88ရာခိုင်နှုန်းကိုတိုင်ငံသွင်းယူပေးထားကြသူတွေလည်းဖြစ်ပါတယ်။ဒီလိုမျိုးခြေစွမ်းတွေထက်မြက်နေကြတဲ့ဆွန်နဲ့ဂိမ်းတိုက်စစ်အတွေ့ကိုပိုင်ဆိုင်ထားတဲ့စပါတင်ဟာဒီယာတီမှာတော့အဓိကဆူပလာတွေကိုစိန်ခေါ်နိုင်စွမ်းရှိနေပြီလို့ယူဆနိုင်ပါတယ်။ဆိုနဲ့ဂိမ်းတိုက်စစ်အတွေ့အပြင်တခြားစပါတင်သားတွေဟာဆိုရင်လေတင်ငိနဲ့ခြေစွမ်းမျိုးတွေကိုပြသနေရကြောင်းဒီယာတီမှာတော့စပါတင်ဟာစောက်ကြည့်ခြင်းစရာအလွန်ကောင်းနေပါတယ်ဒီလိုမျိုးပုံစံကောင်းတွေရရှိနေပေမဲ့လည်းစပါတင်ဟာအရင်ကစားသမားကောင်းတွေနှဲပါနေသေးရကြောင်းယာတီအကုန်မှာတော့အဓိကဆူဖလာတွေကိုတင်ပိုက်သွားနိုင်မယ်လို့ဂျိုတင်ဟော့ကင်းထုတ်ဖို့ကတော့စောသေးရဲ့လို့ပြောလို့ရပါတယ်
Agong long of Jamie Tongji Lame, so I know. A neat tiny chariot, so may on it. A theatre and dinner can gaza be the Harry Gains or any outdoor Dicey Hall. Dia the Premier League, a gowns on near Dre Dicey, so a single rock, Yangi Jababi. A Kulomio, Premier League, a gowns on Dicey, a drape yet dinner, so net Gaino Dicey Dreha. Chadi Gomorrow, a spading o, bear a scented cost on Dona Mele Suraguro. Pretty Alonga, Nidalan Saji Doyama Chibari, Spartan to do, Dika Supulari go, Tame by Dona Mala, a day to a Supulari a day, two years Suraze Digule, Suku, Dona in Jamala, Suragule, Pretty Alonga, Samuel Doyama Chibari, Agaza Jamari go, Mene Deceppi Mapche Dedra, Tomorrow upon my YouTube channel, Facebook page Digule, like and follow the table, a maiden, no?